ဒီပရမဟောဆုံးတော်ညာဒီပရမဟောဆုံးတော်ညာအပေါ်၌ယန္တိယဝေအသိသိမတရားနာတရားတိုင်းကျော်လာကြဝေကုန်သော
ိဒါနဝကနာယောပါဠိတော်ပရိသသမုပါဒခန္ဓေသစ္စာနာယောပါဠိတော်ခန္ဓာဝကနာယောပါဠိတော်နဲ့ဓမ္မသမဏိပါဠိတော်ဝေသောတိမေအထကနာနဲ့မဟာတိကမဟာသတိပတ္တံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဗဇာမေရှိခောထိုက်သောတရားတော်ဒီတရားတော်ဒီကမဟာဇာနကမနာဇာကြသည်နှင့်တရားမရှင်ဖြစ်တော်မူသောသံဃာကထွက်ချာဗဗေညုမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဤကောင်းတော်ကိုအာယုံပြုပြီးတော့နမောတက္ကလုံးကျေမြေညီညာပြပြကရောလာကြပါအောင်စုနမောတက္ကဘဂဝါဘောဘဂဝါဘောသမ္မာသမ္ဗုဒ္ဓံနမောတက္ကဘဂဝါဘောဘဂဝါဘောသမ္မာသမ္ဗုဒ္ဓံနမောတက္ကသစ္စာဓမ္မဖြင့်
ကျေးဇူးမဆန့်မင်မမေတ္တာအာသီနမေတ္တာဝန္နနာဖြင့်ရှေဥစွာမေတ္တာပို့လွှတ်အပ်ပါလေအာလောကျမ်းမာချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာသနာမေတ္တာဝန္နနာဖြင့်ရှေဥစွာမေတ္တာပို့လွှတ်ပြုခြင်းဆိုတော့သစ္စာဓမ္မနဲ့ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါအဲ့တော့သစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့ဒုဒ္ဒရာကောင်းများဒီကနေ့ဘုန်းကြီးများကျေးဇူးဆက်ဖို့ရွေးချယ်လိုက်တဲ့တရားနာမည်ကပဇာမင်းရှိခိုးထိုက်တဲ့အဲ့တော့ဘုန်းကြီးဒီပိဿာလေးကိုကြည့်လိုက်တော့မိဘဂျေဇုဆက်တရားလို့မြင်လိုက်တော့ဟောမိဘရဲ့ဂျေဇုကိုတကယ်လို့ဆက်ဆက်မှန်မှန်ဆက်တဲ့ပုဂ္ဂိုလ်ဆိုရင်တရားမင်းရှိခိုးထိုက်တဲ့ပုဂ္ဂိုလ်တွေမှာပါသွားတယ်။ဒါကြောင့်တရားမင်းကြီးဟာဟောနန္ဒဝံဥယျာဉ်ကိုသောတာပန်ကိုယ်ရင်နဲ့ပျော်ပါဖို့ပေါ့ဗျာအဲ့ဒါကိုယ်ရင်နဲ့မှာကုလောဘဒုက္ခနဲ့ပြောမှဆိုရင်ပါတီပေါ့အဲ့ဒါပြောဝဲစားပေါ့ဟောလီတီသွားတဲ့အချိန်မှာသူသွားမယ်ဆိုတဲ့အခါကျတော့သူကအဲ့ဒီနန္ဒဝံကိုယ်ရင်နဲ့ကိုအပျော်ပါမသွားခင်မှာဝေဇယနာပြတ်တက်ကဆိုပြီးတော့မှာမာတတိကာဂုဇာဆင်ပေးလာတဲ့လဲပေါ့တက်တော့အဲ့ဒီနေရာဝေဇယနာပြတ်တ်ထက်ကနေပြီးတော့မှကြားမိတာအယရှယ်ဆယ်မျက်နာရှိခိုးတယ်အယလေးမျက်နာအယရှင်းမျက်နာလက်ပါပြီးတော့ဒုက္ခရဝရှိခိုးတယ်မိရကလည်းဟောအချက်ကိုအာရုံပြစ်ပြီးတော့မှသူရှိခိုးတယ်မိနာအောက်ကိုပါလည်းမြင်မြင်ပဲကိုအောက်ထဲကိုငုတ်ပြီးတော့မှသူရှိခိုးတယ်အဲ့ဒါကိုမာတလိနာတာကတွေ့နေအရာတဏ္ဍာရလည်းပြည့်နေသူမင်းမဲ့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 မာတလိဟာမင်းဖြစ်ဘူး။ဒါနဲ့တည်းကြတော့သူမဲ့တယ်ဟာပဇာမင်းကြီး။ပဇာမင်းကြီးကိုကျွန်တော်မင်းမဲ့မင်းမဲ့နဲ့မမဲရတာလား။ဘာမဲနေတာတော့မာတလိတတ်သားရဲ့။ဘယ်လိုလဲပဇာမင်းကြီးကနန္ဒမဟုတ်ရင်ညာပြောသားမယ်ဆိုတော့အယက်လေးမျက်နှာအယက်ရှင်းမျက်နှာရှိခိုးမှုတိုက်တော့အယက်ဆယ်မျက်နှာအဲ့တော့အယက်လေးမျက်နှာရှိခိုးကြတော့လာကျွန်တော်လက်ခံတယ်အယက်ရှင်းမျက်နှာကိုကြတော့လာလက်ခံတယ်ပြီးတော့အထက်ကိုအာယုံပြစ်ပြီးတော့မှအလေးမြတ်ကရဝပြီးတော့ကျွန်တော်လက်ခံတယ်ဒါအထက်မှာကိုယ်တက်မြင့်မြတ်တဲ့နတ်ဘုံနန္ဒနဲ့တကောအနာဂတ်မြမကြီးတွေလည်းအရိယာသူတော်ကောင်းကြီးတွေရှိနေတော့ကာရဝတ္ထလေးစားမြန်လို့တမောတာတော်တာပူဇော်တာကျွန်တော်လက်ခံတယ်။ဒါပေမဲ့လူပြည်ကိုဟိုအောက်ပြည်ကိုမြေပြင်ကိုကြည့်ပြီးတော့မှာဟိုချက်ကတော့အလေးမြတ်ပြုကာရဝတ္ထပြုတာဘာလို့အကြောင်းပြည့်ပြီးတော့မှာကာရဝတ္ထပြုရမယ်။အဲ့ဒါမာတလိကမေးတော့တရားမင်းကြီးကယေဃာတာဗုံမြာကရကုလဝံသောဥပါတကဓမ္မေနဗုဒ္ဓံဘောတံတိတေနမကာမိမာတလိမာတလိတိလယနမေညာသောတာဩမာတလိနတာယေဃာတာတဲ့အဲ့ဒီလူလောကမှာအိယာတိတောင်လူပေါင်မှာနေကြတဲ့ပုဂ္ဂိုလ်ရမှာပုံညကာရာနေစဉ်နဲ့အညာကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်တွေရှိတယ်။သွားနေတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ပရိဒါဝေယဝဇ္ဇာကုသိုလ်အဲဒီကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်တွေရှိတယ်။ယေဃာတာပုံညကာရာအရိကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်တွေကငါတရားမင်းကြီးရှိခိုးတာ။တရားမင်းကြီးဘယ်လိုပုဂ္ဂိုလ်မျိုးကိုရှိခိုးတာလဲမေးရင်နံပါတ်1ကုသိုလ်ကောင်းမှုပြုန
တဲ့ပုဂ္ဂိုလ်တွေကိုတရားမင်းကြီးကဘာလို့လဲရှိခိုးတယ်နမတဲ့တရားမင်းရှိခိုးထိုက်တဲ့ပုဂ္ဂိုလ်ပြည့်ချင်ရင်ကုသိုလ်ကောင်းမှုများများပြည့်ဒါကြောင့်တရားရှိခိုးတော်မင်းကြီးကလည်းတရားပြောတယ်ကုသိုလ်ကောင်းမှုများများပြည့်ဖို့အတွက်ဘိတရိတကလျာဏ်နဲ့ပပန်စိတ်တန်နိဝရယေတန်တိညိကရတော်ဘုံမြတ်ပပန်ကမေရမတိမနောကုသိုလ်ကောင်းမှုများများပြုဘာမလဲကုသိုလ်ကောင်းမှုများများပြုများများပြုကိုင်းတယ်လည်းမေ့ရောက်ပြီတော့ဘုရားခန္ဓာကွာအချိန်တိုင်းမတည်ပဲနေကြမှာလားပြေရမှာလားပြေရမှာအလုံးအလုံးမေ့တာမတည်ပဲနေမှာလားပြေရမှာလားပြေရမှာဟာတည်ရဲဆိုတာဘုရားလားစေခန္ဓာရဲ့လားကြက်ကြက်ပြောဘုရားလားခန္ဓာရဲ့ခန္ဓာရှိရင်မောခြင်းလဲမနာရင်လဲမနေရင်လဲမေ့ဩရကံတရားလားဘုရားလားခန္ဓာရဲ့လမ်းစဉ်ဧဇေဝကိစ္စာကတ္တံပောဇဉ်ညမရဏံသူဝေနာယေနောသဗ္ဗတံတေနမာသေနိနံသုဇုနာကောကံလေပတိပကာလဗတိယမဘယောကံတပလောသိမေဘုသူသိကြလားသိပါဘူးတိတိကြကြသိရလားသိပါဘူးမှန်လားတရားမဲ့မိကိုတိတိကျကျသိတယ်ဆိုတာဘယ်လိုပုဂ္ဂိုလ်တွေသိတယ်လဲမိရင်ခန္ဓာပေါ်ဉာဏ်ရောက်တဲ့ပုဂ္ဂိုလ်တွေဝိပဿနာရှုတာတဲ့ပုဂ္ဂိုလ်တွေသင်္ခါရုပ္ပခဉာဏ်အစင့်တိရောက်တဲ့ပုဂ္ဂိုလ်တွေဖြစ်ပြမဲ့ကြိုက်တဲ့ပုဂ္ဂိုလ်တွေသည်ကိုတိမဲ့ရဲ့ကိုအနည်းဆုံး9ရက်ကြိုသိတယ်တချို့3လကြိုသိတယ်တချို့6လကြိုသိဘုံလို့ရတဲ့နာမည်နဲ့တည်းတည်းမဟုတ်ဆိုတော့ပြရည်လို့ဆိုသူပြိဋိဘာသာမဲ့နေကိုအာနရိမွန်းနဲ့ပြောကြတာတနည်းကျူလောက်ကစတဲ့ပြီးတော့မှပြောခဲ့ဆိုလိုချင်တာကတော့တော့ဘုကိုသင်ရမဲ့နေကိုကျူတင်မဲ့သိနိုင်တယ်ဆိုတာကခန္ဓာပေါင်းညာရောက်တာလို့ဖြစ်ပြမဲ့ကြိုက်လို့ဝိပဿနာဉာဏ်ရင့်ကျက်နေတဲ့ပုဂ္ဂိုလ်တို့သည်ကိုသင်မဲ့ရဲ့ဟာရဝိမတ္တနာဉာဏ်ဆွမ်းရည်တတ္တိကြောင့်ကြိုသိတာဆိုတော့တေယမာကိုသူကြောက်ပါလားကြောက်ပါဘူးယောဂီတို့အားလုံးကဘယ်ပါလာမလဲကြောက်ပါဘူးရဲရဲပြောဘယ်ပါလာမလဲကြောက်ပါဘူးအဘုဒ္ဓဘာသာဝင်ဆိုဘုဒ္ဓသရာနာတော်ဘယ်ပါလာမလဲဘယ်ရကနာတော်ရမှာဒါကြောင့်ဘုဒ္ဓကဘယ်ဘာသာကစကားဝေဆိုတာနာတော်ဘုဒ္ဓဘာသာဝင်ဆိုတာဘယ်ရကနာတော်အဲဗုဒ္ဓဘာသာဝင်ဆိုတာဗာပြောလဲဗုဒ္ဓကဖယားဘာသာကစကားဝင်ဆိုတာကနာတော်နာအဲဗုဒ္ဓဘာသာဝင်ဆိုတာဗာပြောတာလဲဖယားစကားနာတော်ဖယားစကားနာတော်တဲ့ပုဂ္ဂိုလ်ကဘယ်ဘာသာဝင်လဲအဲ့တော့ဘယ်ရှိကိုယ်တော်မြတ်ကဗာပြောတယ်လဲဣမိနာမနာညာနေနာကမနာကတဝိပဿကံကောဗုဒ္ဓသာသနေလတ္တံသောလဟံပတိတောနိယတကတိသောသုလသောတာပန္နောနမောတိဣမေနမန္တဉာဏေနဣညာလောဉာဏေပြည့်စုံသောဝိပဿနာဝိပဿနာယောဂိတိဗုဒ္ဓသာသနေသာသနာတောအစစ်တိပိဗုဒ္ဓဘာသာအစစ်တိဘုန်းတော်ဘာသာအစစ်ဖြစ်ခြင်းနဲ့မြတ်စွာဘုရားကဉာဏ်ကောင်းဉာဏ်ရအောင်ကြိုးစားဉာဏ်မနဲ့ဉာဏ်လဲမှန်တာအာလုံးကြပါနော်ဉာဏ်မနဲ့ဉာဏ်လဲသာရိဉာဏ်ကောင်းဉာဏ်ကဘာလဲဆိုနမတေကကြောင်းကျိုးသိတဲ့ဉာဏ်နမတေကဘာလဲလဲနမနကယုံနံသိတဲ့ဉာဏ်နမနကဘာလဲလဲနမတော့မှဖြစ်ကြမြင်တဲ့ဉာဏ်နာမတော်ကပါလေအဲ့ဒါဉာဏ်မဉာဏ်လဲလဲကြောင်းကျိုးသိတဲ့ဉာဏ်ယုတ်လန်သိတဲ့ဉာဏ်ပြည့်ပြည့်မြင့်တဲ့ဉာဏ်ဣမိနာမဏဉာဏ်နဲ့နဲ့ဉာဏ်ကောင်းဉာဏ်နဲ့ပြည့်စုံသောဝိပဿနာကဝိပဿနာယောဂီတိဗုဒ္ဓသာသနေသာသနာတ္တသစ္စေပိပိဗုဒ္ဓဘာသာသစ္စေပိပိတဲ့ဒီဉာဏ်ကောင်းဉာဏ်ရရဲ့ဗုဒ္ဓဘာသာအစစ်ပဲရှင်မြဒိညာတော်ညာမရရင်အဲဒိညာတော်ညာမရစိုက်ပုတ်တဲ့ဗုဒ္ဓဘာသာဟာသာလဝဗုဒ္ဓဘာသာဟာတိဘာသာဗုဒ္ဓဘာသာမှတ်ပုတ်တဲ့ဗုဒ္ဓဘာသာမိယောကလာဗုဒ္ဓဘာသာ
ကုလဗုဒ္ဓဘာသာဘယံလာဗုဒ္ဓဘာသာပဲဗုဒ္ဓဘာသာရဲ့အနစ်ကာလသူဘာမှမသိဘူးကိုကိုဝရမြတ်စွာဘုရားဘာပြီးလို့ဖွင့်မှမသိကိုကိုဝရမြတ်စွာဘုရားကိုကိုဘာလဲသိသိချင်းမှလည်းသူမသိဘုရားဘုံကဘလောက်ရှိမှမသိတရားဘုံကဘလောက်ရှိမှမသိငါးဘုံကဘလောက်ရှိမှမသိဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာနဲ့ဘာဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာပေါ့ကုလဗုဒ္ဓဘာသာဆိုတာဖြစ်နေမဲ့ဗုဒ္ဓဘာသာမို့သာသမိကဗုဒ္ဓဘာသာဖြစ်တယ်အပေမဲ့ခရစ်ယာန်ဆိုသာသမိကခရစ်ယာန်နဲ့အပေမဲ့အစ္စလာမ်ဆိုရင်သာသမိနဲ့အစ္စလာမ်နဲ့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးဘာအနစ်နာရမှာဟုတ်တယ်မသိဘူးတကမဲ့ဥဒယမိတ္တရောပုပ္ပါသရိယမင်းနဲ့ပါမိမတွေကိုယ်တိုင်ကအမိကဗုဒ္ဓဘာသာအစက်လောက်တော့ရှိရဲ့သာသမိကတော့ဆက်ဆက်မှန်မှန်အနစ်တာတာရှိရှိသိနိုင်မှာမလားသိနိုင်ပါဘူးမင်းဒါကြောင့်မလို့သိရေးကြည့်ပါဒါကြောင့်ဗုဒ္ဓဘာသာစိတ်နဲ့ဉာဏ်ကျင်တဲ့အခက်တန်းကဗုဒ္ဓဘာသာဉာဏ်ကျင်တဲ့ဆိုရင်ဉာဏ်မနဲ့ဉာဏ်ရအောင်လို့ဘုံညာဟဲ့ဉာဏ်မဉာဏ်ရအောင်လို့ဘုံညာပါဉာဏ်လေးနဲ့ကြောင်းကျော်ပြီးတဲ့ဉာဏ်ယုံနံပြီးတဲ့ဉာဏ်ဖြစ်ရဲ့ဉာဏ်ဉာဏ်တော်ဉာဏ်ရအောင်ကျိုးစားနိုင်တဲ့ပုဂ္ဂိုလ်ကဗုဒ္ဓသာသနေဘုရားသာသနာမိတ်တော်အစစ်ဖြစ်ပြီးဗုဒ္ဓဘာသာအစစ်ဖြစ်ပြီးဟောပြီဉာဏ်တော်ဉာဏ်ရတော့ဗုဒ္ဓဘာသာအစစ်ဖြစ်တော့ဘာဖြစ်တယ်လဲဗျာလာနာလာတော့လူတိုင်းမရနိုင်တဲ့ဝိညာဉ်မှာပြီးလက်ထပ်ပရိဒေါ600တရားရပါပြီ600တရားရတယ်ဗျာဘာပြောတာအဲ့ဒီဉာဏ်တော်ဉာဏ်ရရင်ရဲရဲကြီးအမတ်ကလည်းငါသိရင်ရိတ်တော်နဲ့ဘာသာလို့ဆိုဒီဉာဏ်တော်ဉာဏ်ရတဲ့ပုဂ္ဂိုလ်ဒီမိယတဂတိကောဂတိမြဲတယ်ဒီဉာဏ်တော်ဉာဏ်ရရင်ဘာမြဲလဲဂတိမြဲတယ်ဒီဉာဏ်တော်ဉာဏ်မရရင်ဂတိမမြဲဘူးအဲ့ဒါဂတိမမြဲတာကိုသာပေမှာကျတော့ဝိနိပါတိကဘေးတဲ့အဲ့တော့ဝိနည်းပါဠိကဘုရားမြန်မာလိုပြန်ရင်ဘယံလာစားတဲ့ဘေးမြန်မာလိုပြန်ရင်မာရတယ်ဘယံလာစားတဲ့ဘေးတဲ့ဝိနည်းပါဠိကလည်းဘယံလာစားတယ်ဆိုတာဘာလဲလဲဗျာပင်ခါးကြီးကျတော့နမိတ်တွေအမျိုးမျိုးတင်လာပြီးတော့ခွေပြာတော့မလိုလို့နွားပြာတော့မလိုလို့ပိတ်တာပြာတော့မလိုငရေကြရတော့မလိုလို့ငရေနမိတ်တွေတင်လို့တင်ပိတ်တာနမိတ်တွေတရိစ္ဆာန်နမိတ်တွေထင်လို့ထင်လူနမိတ်ထင်နန္ဒနမိတ်ထင်တရားလို့ဆိုရင်ဘုဒ္ဓဇေနနဲ့ပေရရဂတိမမြဲဘူးဘုဒ္ဓဇေနနဲ့လည်းရရင်ဘာမမြဲမမြဲပါဘူးဂတိမမြဲအဲ့တော့ဘုဒ္ဓဇေနနဲ့ပေရဆိုတာဘယ်လိုအတိတ်လို့ပြောတာလဲဗျာဖယားမတဲ့အကြောင်းစောက်ပါရှင်မလို့တမိနာမတန်တာကိုဘုဒ္ဓဇေနပြောတာလားမဟုတ်ဘူးဒါနာလည်းလုပ်တယ်တိလာလည်းသောက်တိလာတမထာလည်းပွားတယ်ဝိတမနာလည်းပွားတယ်ယကျုပ်ရွာတို့တာကျုပ်ပြီတို့အမျိုးပါကဒါနာကျုပ်ကိုလည်းတေဖို့ထားရတယ်ပရိသတ်လုပ်ငန်းလည်းလုပ်တယ်စိတ်ကောင်းနှလုံးကောင်းလည်းရှိတယ်အဲ့တော့ဒါနာတိလာတမနာတွေလုပ်တယ်အကောင်းအလုံးစိတ်ကောင်းနှလုံးရှိတယ်လောကီလောကုတ္တရဉာဏ်ဉာဏ်သိချက်မြတ်လို့လို့ယကျုပ်ရွာတို့လည်းတေဖို့လို့ရပ်ပတ်ရပ်ရွာကလည်းအလုံးနဲ့လေးစားမြတ်လို့အားလုံးနဲ့အလေးတို့ကျုံးလည်းခံယူရအလုံးရဲ့ယုံကြည်ချက်ကိုလည်းခံယူဖို့ရရှိခဲ့အဲ့တော့ဒါနာကောင်းမှုသီလကောင်းမှုဘယ်လောက်ပဲပြည့်စုံပြည့်စုံဒီဉာဏ်ကောင်းဉာဏ်မရတဲ့ပုဂ္ဂိုလ်ဉာဏ်တော့ဉာဏ်ရအောင်မှကြိုးစားမသွားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖရာတကာဖြစ်ပြီးပုရုဇေကျောင်းတကာဖြစ်ပြီးပုရုဇေသိတကာဖြစ်ပြီးပုရုဇေရှင်အပါတသိကိုတယောက်တည်းဒါယကခံပြီးတော့ရှင်ပြုပုရုဇေတော့ပုရုဇေဘယ်လိုကောင်းတဲ့ခြေထောက်မှာပိတ်ကလေးကိုတရားပြတာကခါပြီးတော့မှသူကပိတ်တကာတော့အမြင်ရတယ်ဆိုတာကိုယ်သိတယ်။ဘာကြောင့်လဲ။ဉာဏ်တော့ဉာဏ်ပြရတော့။အဲ့တော့ဉာဏ်တော့ဉာဏ်ပြရတော့ဘာပဲလဲ။ပိတ်တကာပြီးခဲ့အပယ်လေးကိုပြချာပါမယ်။ဖရားတကာပြီးလဲအပယ်လေးကိုပြချာပါမယ်။ဘာကြောင့်လဲ။ဖရားတကာမန္တိကမိဖရားတစ်နှစ်ဖရားကြောင့်၃ကောင်ရဖို့လူသားကအမျိုးမျိုးပြုပြီးတော့မှအာတိကဒါနရှင်ကြီးဖြစ်တဲ့တစားခန္ဓာဉာဏ်ပြသစ္စာမသိဖြစ်ပြမမြင်ဉာဏ်တော့ဉာဏ်ရမှာလဲအခါကျတော့
မန္တိကံမြတ်ဖေးတဲ့အခါကအဝိဇ္ဇိတရားပါလေတေရောဗျာယအဝိဇ္ဇိတရားနန္တိယသူကျေကြတဲ့ကြောင်းတစ်ခါပဲတနည်းတရားကြောင့်အနေတန်ရောက်တယ်အဲ့ဒါနန္တိယကြောင်းတစ်ခါနဲ့မန္တိကပါပါလေနန္တိယကတော့ဉာဏ်တော့ဉာဏ်ရအဲ့နန္တိယကဉာဏ်တော့ဉာဏ်ရအာဉာဏ်လေးလည်းပြောကြောင်းကျူးတည်တဲ့ဉာဏ်ရောက်နန္တိယဉာဏ်ဖြစ်ရတဲ့မြင်တဲ့ဉာဏ်ကျုပ်တို့တရားကိုစောပြေးအခုနေတဲ့သူများလာလို့လားသူများတိုင်လို့ထိုက်သူများတရားနာလို့လားဆိုတော့ပုံစံမျိုးထက်တရားနာတယ်ကအခြေအနေနဲ့တရားနာတယ်ကအတိတရားပြောင်းလဲမှုရှိမှတရားနာဆိုတတ်တယ်ဘုရားဟုတ်လားဘုက္ခုမြဲတဲ့စဉ်းစားလေအချိန်တိုင်းနဲ့သိကြရမယ်ပုံစံဘယ်လိုပုံစံနဲ့သင်တယ်လဲဆိုတာပုံပေါ်စဉ်းစားတာမလားကျန်တဲ့လောကကိစ္စကဖြစ်နိုင်ရင်ဖြစ်နိုင်ရင်ဆိုတာကမသေးချာဘူးသိခြင်းတရားဆိုတာကသေချာတော့ဖြစ်လာမှာဘယ်သူမှရှောင်လို့တိတ်လို့မရနိုင်တဲ့ဘောတရားကြီးပဲကောင်းပြီအဲ့ဒါဒီနေရာတော့ညာရတဲ့ပုံပေါ်တာနိယတကတိကောဂတိမြဲပြီဗာမြဲတိမြဲဒီညာတော့ညာမရပါလို့ရှိရင်ဒါနရှင်ကြီးလည်းအပေလုံးကိုပြန်ချပါမယ်ဒါကြောင့်မာလိကမပြအဝိဇ္ဇိပြန်ချတာပေါ့ဒါနမလို့လို့မတနေ့ကိုဘုရားကျောင်း၃ကောက်ရောက်တာဗျာတနေ့ဘုရားကျောင်းတစ်ခါရောက်တို့ရောက်တယ်တနေ့ဘုရားကျောင်းတစ်ခါရောက်ရှက်နေတယ်ရောက်ကြလားလို့တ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 ို့ဘယ်ရောက်တာမရဘူးသူများကတော့ပြစ်ပြီးပြလမောက်ခါတို့ဝေးတယ်ရှက်နေမှတ်သားဗျာပရိသတ်ကြီးကျေကျေလောင်လောင်ဖြေလိုက်တဲ့အခါဟာဓမ္မပရိသတ်ကိုအားသေးတိုက်တာ။မင်းကြီးကျေကျေလောင်လောင်ဖြေလိုက်တာဓမ္မပရိသတ်ကိုအားသေးတိုက်တာ။မဖြေချင်တာလို့ဖြေချင်တာလို့မပြောချင်တာလို့ပြောချင်တာလို့မဆက်ဆံနေတာမာနကြီးတာလို့ငါပင်တာလို့မင်းလိုက်။အင်းညာညာစိမံမာနလို့ဒီစားစားပြောတာလို့ပုဒ်ပုဒ်လို့လုပ်တယ်အဲ့ဒါဓမ္မပရိသတ်ကိုဝန်းတော့စိတ်တိုက်အားသေးတာအရသာလုံးကဒါကမှမရဘူးပုံပုံကိုအားသေးတိုက်မလားဝင်းတို့စင်တိုက်အားသေးပါပါဘုရားဟုတ်ကဲ့ညတိုက်ဒီဘုန်းကြီးအားသေးဘုရားတိုက်တညာတတ်တတ်လုံးတိုက်မယ်ဆိုမိုးချုပ်ပြန်ပါဆိုတော့ဟောပြီဒါပေတော့အားလုံးကတော့ဘာလို့လဲသူတော်ကောင်းကိုဖြေလိုက်တဲ့အတ္တဟာဓမ္မဝိကကိုအားသေးတိုက်တာခါကြမလို့အာရမကပါမယ်။ဥမာမလိကံမိမယ။ဒီညာတော့ညာမရပါတဲ့အတွက်ကြောင့်လို့ဒီစံသူလည်းပုဂ္ဂိုလ်စေတော်ရုပ်လို့လူဆိုင်ရုပ်ကိုင်နဲ့ရှင်မြန်ပဒလာမျိုးသွားပြီ။အဲ့ဒါသေကပြီးကြတော့အဲ့ဒီလိန်နာလေးသွားပြီးရလိုက်တာဗျာ။ဒါဆိုသေကတည်းကအမှုကြီးချတာ။လူလိုက်တာကတစ်နေ့ပြားကြောင့်တော့ပါတော့ကုသိုလ်ကြီးနဲ့ကုသိုလ်ကြီးမဟုတ်ဗျာ။အများကြီးပါပဲ။ကုသိုလ်ရဲ့အများကြီးဘလောက်လဲလုံးလုံးရောက်တယ်ရောက်ရောက်ပေါ်ရလဒါကကာမောဇာတမန်ကုသိုလ်ဘုရားရဲ့ကြောင်းဆောင်တဲ့ကုသိုလ်ဟာဒီမျက်စောက်ကတဲ့အာဟုတို့ကိုပဲတတ်တယ်အဲ့ဒါမကြမ်းပါလားခြေတလာဘူးရောက်လို့တိတ်တန်တိတ်တယ်ဒီကိစ္စလူရင်လူရဲ့ကုသိုလ်ဟာကုသိုလ်တတ်တာအကျိုးပဲမျက်စောက်ကတဲ့အာဟုတို့ဝိပန္နတဲ့အာဟုတို့ပုက္ခတဲ့အာဟုတို့တိုက်ခိုက်တဲ့အာဟုတို့ဟမ်မထင်မမြင်လို့တာတဲ့အာဟုတို့အဲ့ဒီအာဟုတို့ကတော့တပြားသားမှရောက်ကုသိုလ်ဟာကုသိုလ်တတ္တအကျိုးပေးမယ်အာဟုတုဟာအာဟုတုတတ္တအကျိုးပေးမယ်အဲ့တော့ယောဂိတို့ပြုလုပ်ကြတဲ့အာဟုတုတွေကိုပယ်တတ်နိုင်တာကတော့ဝိပဿနာဉာဏ်ဟဲ့အာဟုတုတွေကိုပယ်တတ်နိုင်တာကဘာဉာဏ်တုံးဝိပဿနာဉာဏ်အာဟုတုတွေကိုပယ်တတ်နိုင်တာကဘာဉာဏ်တုံးဝိပဿနာဉာဏ်ဝိပဿနာဉာဏ်တရားမလို့အဲ့တော့ဝိပဿနာဉာဏ်ဟာဆုတောင်းနိုင်ရမရပါဘူးခန္ဓာဘာဘာရောဒါကြောင့်ဘုရားတော်ကတူတော်ကိုသိကြမှာ။အဲ့တော့ပုသေတို့ချင်းနဲ့တရားရဲ့ခရီးကလည်းပဲ၊ရဟန်းကလည်းပဲ၊ကျောင်းကပင်ကဘယ်ကပင်တည်း။အပယ်လေးပါးကအပိတိုင်စိတ်ချလက်ချလုံမြောက်ဖို့လိုဘူး။ဒါကြောင့်ကာလဝဘုရားကတိတ်တရားနဲ့နှစ်နှစ်ကောင်တရားတွေထိန်တာ။အဲ့ဒါအမှန်နဲ့လေဆွဲပြီးတာပင်ကလေးကြတော့သူ့ရဲ့ကျန်တဲ့ကျန်မှုကလေးကြတော့ဟာငါအဘာတိကန္နနဲ့ပါလား။အဘာတိကန္နလို့
ถ้าเรียนเลี้ยงตีหอยตัวเนี้ยเอ็งก็ปัดได้นะครับนะครับสุราดูนะเรศนะครับสุราดูนะเรศนะครับคุณเจริญสนออันนี้นะครับเราตีได้เพ่งได้เพ่งได้ตีแล้วนะครับที่เรียนสุราเนี่ยทำไมเนี่ยไม่ยากเลยเรียนเดียวเนี่ยทำไมเนี่ยไม่ยากเลยครับဒီညာတော့ညာရအောင်ကြိုးစားကြပါကြိုးစားနိုင်တဲ့အခွင့်အရေးတွေရောက်လို့မရှိတာရှိတာဘာကြောင့်ရှိတယ်လို့ပြောတာလဲအသိမအုံးသေးလို့ဘာမအုံးသေးလို့ဒါကြောင့်ပြည့်စုံရင်ဝမ်းမြောက်ပါလောဘရင်ဖြည့်ပါအမြဲတမ်းဘုရားဘာသာအစင်လောက်တော့မတင်းတင်းလိုက်ကြပါနဲ့လို့လေးလေးစားစားပဲတိုက်တွန်းနေလို့မှတ်ရမယ်နော်ကောင်းပါပြီအဲ့တော့ပဉ္စမင်းကြီးရှိခိုးတိုက်တဲ့ပုဂ္ဂိုလ်ဆိုတာကရေဂာတာပုံညာတာကုလဝံသောဥပတတာရေဂာတာပုံညာတာကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်တွေကိုပဉ္စမင်းကြီးကရှိခိုးတယ်ကုလဝံသောဥပတတာဥပတတာခေါင်းကြီးထိုက်နေတဲ့တရဏကောင်ပြည်ငဲတဲ့ပုဂ္ဂိုလ်တွေကိုငါကြံမိရှိခိုးတာတရဏကောင်တည်မြဲနေတဲ့ပုဂ္ဂိုလ်ကိုဘယ်လိုရှိခိုးလဲကြံမိရှိခိုးတာကြံမိရှိခိုးတယ်ဘုရားတရားကံကယေနာပြံသုံးပါမတပါအချာကိုပွဲဆရာမရှာတတ်တဲ့ပုဂ္ဂိုလ်ကိုဘယ်သူကရှိခိုးလဲကြံမိကရှိခိုးတယ်ဘုရားမရဘယ်လိုပုဂ္ဂိုလ်တွေကိုရှိခိုးတာလဲမင်းရဲ့တရဏဘောကမှာတိကိန်းနေတဲ့ဥပတ္တကပုဂ္ဂိုလ်ကိုရှိခိုးတယ်။တရဏဘောမှာတပါအချာကိုပဲကြာရှာကားတဲ့ပုဂ္ဂိုလ်တွေငါမကြမ်းမင်းကြီးမရှိခိုးဘူး။အဲ့ဒါတရဏဘောကမှာတပါအချာကိုပဲကြာရှာကားတာပါလေပြန်ကြည့်ပါလား။ဝိုင်းယုတိဝါလက်ချက်ပြီးဆိုင်ပါပါဟာရိကရှဏဘောရဝိန္ဒရာ39မေ။ဟမ်အင်းမမအယုတ်ကောင်းသူရှုပ်ချက်ကိုခတ်နေတာလည်းပုပ္ပရတယ်အများကြီးမရှိလားရှိလားဟမ်အာဘယ်လာနေမို့ဝရီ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 နဲ့ထူလာတာနဲ့လာနေမို့တရားမင်းကြီးကငါတလုံးလူတွေကိုမရှိခိုးတရားမင်းကြီးကလည်းအသေးမှမဖြစ်တာကိုကတော့တရားပွဲကိုထိုးလိုက်ရတာမဲတရားမင်းကြီးပွဲမပြောဝဲဒီဟုတ်ပွဲတို့ထရတယ်မရှိလားရှိလားရှိတယ်ဝယ်ရည်လမ်းနေတယ်အခုတရားမင်းကြီးကပြောနေပြီတို့ကလည်းပုဂ္ဂိုလ်ရဲ့ရှိခိုးတာလည်းလို့မေးနာမတဲ့ကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်တို့ရှိခိုးတယ်နာမနဲ့တရဏကောင်းတည်နေတဲ့ပုဂ္ဂိုလ်တို့ရှိခိုးတယ်တရဏကောင်းဘယ်နှပါဘုရားဘုရားမေးတယ်ပါတရဏကောင်းဘယ်နှပါလဲဘုရားဘုရားမေးတယ်ပြုပြတာပါရဲ့ဘုရားရဏံသစ္စာမိဓမ္မံသစ္စာမိဘုရားရဏံသစ္စာမိဆိုတာဘာပြောတာလဲဟမ်အဲဒီမှာဒီဝေကတော့တဝါလုံးဖြတ်နေတာနော်ဒါရိုက်လိုက်လို့နေတာနော်ဟဲ့ဘယ်မှာဟောတာလုံးစာချောင်းမှာဟဲ့တရဏကတော့မဖြေတာဘူးအမလေးရေတနာပါလေတကွာလုံးကကြည့်နေနော်ဖြေသားဗျာတရဏကောမနပါဘုရားဗုဒ္ဓတရဏသစ္စာမကဘာပြောတာဓမ္မတရဏသစ္စာမိဓမ္မတရဏသစ္စာမိဒါလောင်းနဲ့လုံလောက်မလုံလောက်တဲ့ဘာသာလဲဒေဝတရဏသစ္စာမိဒေဝတရဏသစ္စာမိကဘာလဲတရားဟောနေတာမေးရင်ဖြေမင်းသားไก่จิခိုင်းတာမဟုတ်ဘူးတရားဟောနေတာဟမ်ဒေဝရဏသစ္စာမျိုးစက်ကိုခတ်နေတာပဲပြောနေတော့မှာဟမ်ဘိုးဘိုးတော်ကလည်းဘာလို့ပြောတော့မှာလို့ဒီဘိုးတော်ကလည်းဘာလို့ပြောတော့မှာလို့ဘွားတော်ကလည်းဘာလို့ပြောတော့မှာလို့စက်ကိုခတ်အဲ့တော့တရားကိုပြည့်စင်နေတဲ့ပုဂ္ဂိုလ်ကိုတရားမင်းကြီးရှိရှိပါဘူးခင်လည်းဆက်အားလုံးဒါကြောင့်တရားမင်းရှိခိုးထိုက်တဲ့ပုဂ္ဂိုလ်
ဗကြာမြေအယုတိပြတတ်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းရဲ့တရဏဂုံတည်မြဲရမယ်။ဘာတည်မြဲရမလဲ။တရဏဂုံတည်မြဲရမယ်။အဲ့ဒါတရဏဂုံရဲ့ပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့ကျေတနာတရားအတုသောရမှာတည်နိုင်မှာမလား။မတည်ပါဘူး။အရိယာဖြစ်နိုင်မှာမလား။ဖြစ်နိုင်ပါဘူး။ဖြစ်နိုင်တယ်။ဒါကြောင့်တရဏဂုံတရှိမှုလို့ပဲ။ယေဃာတာပုံညာကာရာကုလာဝပဥပါဒတာဓမ္မေနဗုဒ္ဓံပောတံတိဓမ္မေနဗုဒ္ဓံပောတံတိဓမ္မေနတရားတည်းဓမ္မိယလတ္တတရားတည်းဗုဒ္ဓံပောတတိဇနိမယအမိသနဲ့မိဘဖွေမြုပ်ညာရာတို့အားပြုစုစောင့်ရှောက်ကြည်နွတ်နေတဲ့ပုဂ္ဂိုလ်တို့မဟာပဇာမင်းကြီးရှိခိုးတဲ့မိဘကိုကျေးဇူးစားနေတဲ့သာသမိတ်တွေကိုဘသူကရှိခိုးလဲဗဇာမင်းကြီးကရှိခိုးတယ်ဓမ္မေနဗုဒ္ဓံဝတ္တိဓမ္မေနတရားတည်းနဲ့တရားတည်းစိဝါရှာကိုတဲ့နေရာမှာတရားတည်းမတော်မတရားမရှာနဲ့ပေါ့တို့များလည်းတော့တတ်ပြီးတော့သာသနိုင်စင်ကမြတ်တဲ့အမျိုးတွေနဲ့မိဘကိုအမေတို့တော့ရာမစိကစိတ်ချစေးများအဲ့ဒါတွေရောက်မှပေါက်ကောက်ပြီးမြတ်လာတဲ့အမြတ်ဆုံးကမိဘကိုကိုကျေးဇူးပြုနေတယ်။ဒုက္ခလေးလက်နဲ့သူများပြေးနေနိုင်တဲ့လက်နဲ့ခံရမှုကြောင့်ဒီရောက်မှပေါက်ကောက်ပြီးရရှိလာတဲ့အမြတ်ဆုံးကမိဘကိုကိုကျေးဇူးပြုနေတယ်။လက်ညာကောက်ချက်တပြပြီးတော့မှသူများမြေကြီးနဲ့ကြာမှပုဂ္ဂဝါချမ်းသာမဲ့မတော်မတရားရှာဖို့ရရှိလာတဲ့ပစ္စည်းဥစ္စာနဲ့မိဘအဲ့လိုမတော်မတရားကြီးရှာဖို့လို့ရရှိကြတဲ့ပစ္စည်းဥစ္စာနဲ့သာသမိနဲ့မိဘနဲ့ဆွေမျိုးညတဲ့ကောင်ကိုကျွေးမွေးပြုစုနေတာကြောတာပြီးအစိတ်ကျွေးနေတာနဲ့အတူတူပဲကြောတာပြီးဘာကျွေးနေတာဘာသာမလို့သာသမိနဲ့မိဘကျေးဇူးပြုတဲ့နေရာမှာအပြစ်ကင်းအောင်ကျေးဇူးပြုတတ်ကြမလို့လားလို့လားမာတာပိတုဥပဒန္နဗုဒ္ဓံဒါရသတေကောအနာဝဇာနိကမနိအတ္တမင်္ဂလမုဒ္ဒမံဒါကဘုရားရှင်ဘုရားမြတ်ကြီးကျွေးအောင်ကျွေးသိစပ်ဖို့တည်းကျွေးအောင်ကျွေးသိစပ်ဖို့ကလည်းကျွေးအောင်ဆိုတာကသာသမိကနေမိဘကိုပြန်လဲပြုစုကျွေးမွေးစောင့်ရှောက်တာကိုကျွေးအောင်စပ်တယ်လို့ခေါ်တယ်ဘာလို့ခေါ်လဲကျွေးအောင်တခါမိမိကနေပြီးတော့အိမ်တော်ရက်သားကြီးကြာလာပြီးတော့မိမိရဲ့ဇတိမယတမိသားနဲ့ဆွေမျိုးညာရကကိုရှာဖွေကျွေးမွေးပြုစုစောင့်ရှောက်တာကိုတော့ကျွေးတစ်ချရဲလို့ခေါ်တယ်။ကိုကကိုကမျိုးပြုစုစောင့်ရှောက်တာကိုဘာခေါ်လဲ။ကျွေးတစ်ချ။ကိုရဲ့မိဘလိုပြန်လဲပြုစုစောင့်ရှောက်တာကိုတော့ကျွေးအောင်ဆက်တယ်။ဓမ္မေနဗုဒ္ဓံပောတံတိဓမ္မေနတရားတည်းကျွေးအောင်ကျွေးသစ္စာနေတဲ့ပုဂ္ဂိုလ်တို့ငါကကြမြင့်ကြီးဘာလို့ဒါလဲရှ िख ိုးတယ်တဲ့ကြမြင့်ရှ िख ိုးထိုက်တဲ့သူဆိုတာအဲ့တော့ကျွေးအောင်ကိုလည်းဆက်ရတယ်ကျွေးတဲ့ကိုလည်းချရတယ်ကျွေးအောင်ကျွေးတဲ့ဆက်တဲ့နေရာမှာအနဝဇာနိကမ္မံနိအနဝဇာနိကမ္မံအပြစ်ကင်းအောင်လုပ်ရပါဘာကင်းအောင်လုပ်ရအပြစ်ကင်းအောင်လုပ်တာတူလာကောင်းဆိုတာကကျေးဇူးကိုတည်ရတယ်တူလာကောင်းတာဘာလဲကျေးဇူးကိုတည်ရကျေးဇူးတည်မှတူလာကောင်းရောဝေကတဲ့ညူကတဝေဒီနေသောကလျာဏမေတ္တလာပတိဟောတိတုကိတ္တသာတက္ကဇံတရတိကိစ္စံသတ္တဝေဒနာဘုရိသံဝတ္တိအဲ့ဒါကျေးဇူးကိုတည်ရအဲ့တော့မိမရဲ့ကျေးဇူးကိုတည်တဲ့တိုင်ဘာလုပ်ရမလဲဆက်ရမိမကျေးအမေဆိုတာရုပ်တူဒါမနေ့ကတော့မပေါ်ရုပ်ဒလမှာဓမ္မရတိကုလရတိကလူငယ်အထုတရားဆံမော်ကြီးကိုယ်ဒလပါဂျမပြင်းတယ်အသက်16နှစ်ကနေတော့အသက်30အတွင်းလူငယ်900ချောလူငယ်လေးကြီးတော့တရားဆောင်ဝင်နေကြအဲ့မှာဘုန်းဘွားကလည်းလက်ကပေါ်ရောပါတာတော့ပြီးတော့ဘုန်းကြီးကပြန်လာအဲ့မှာတဏှာဆရာတော်
ီးတဲ့ဆရာတော်ကအကုန်လုံးထားခဲ့ဒါကမနေ့ကတော့ပြောရသေးတယ်မိဘဆိုတာကအလုံးမတန်ကောင်းချင်းကြီးကြီးပါအမေဆိုတာလူပဲဖြစ်ဖြစ်တိရစ္ဆာန်လည်းဖြစ်ဖြစ်ဘယ်လိုမှလည်းဖြစ်ဖြစ်ဘာသာလူမျိုးမကောင်းကြပါနဲ့အမေရအမေပေါ့အဲ့တော့အမေရဲ့မေတ္တာအမေရဲ့မေတ္တာမေရဲ့ကတော့အလောက်ချင်းမှလည်းအမေကတတိယကြာရောက်ကြပဲ။အဲ့တော့ဘုံတော်ဒီအမရာဘုရားမြို့ကနေငယ်မြို့ပေါ့ပဲ။အဲ့ဒါလွန်ခဲ့တဲ့ဘုန်းကြီးကျော်7နှစ်လောက်ပါပေါ့။အဲ့ဒီမှာဘုန်းကြီးကလူငယ်အထူးဆမ္မာအမေရီမှာဘုန်းကြီးကလူငယ်လေးတွေပဲဓမ္မတရားတွေပို့ချ။အဲ့တော့ကလေးထောင်ကျော်လောက်ရှိတယ်။အဲ့တော့ကလေးတွေကတော့နေ့3နာရီပဲနေတယ်ဘုန်းကြီးပြောတယ်ဘုရားနဲ့တူတယ်ဘုရားတို့ကဆင်းလာတော့ကလေး30လောက်ဝင်တတ်စီဆင်းလာတော့တတ်စီဆင်းလာကလေး30လောက်အောက်ကိုရောက်လာတဲ့အချိန်မှာအဲ့တော့ဘုရားတို့ကြောင်းလိုက်ကလည်းပဲမဟာယပဒိုင်းညာမခါရသေးတော့ခြံစည်းယုတ်အဲ့မှာလက်တယုတ်ကခပ်ချင်းချင်းဖြစ်အဲ့ဒီမှာဒီခွေးမကြီးကတော့ဟိုတူဒါလေးလက်ရင်းကိုဖောက်ပြီးတော့မှာခြေကောက်ကလည်းကတ်နိုင်တယ်ဒါထုတ်ခါကိုမဒီရည်ရတယ်အဲ့ဒီကိုမရည်ကကမုံလို့ကြောင်းနဲ့အောက်တာကလေးတွေတေကားစင်းနဲ့တေကားအောင်ပါတာလေး6ပေါက်ပေါက်တာကလေး6ပေါက်ပေါက်တာတာလည်းအမေပေါ့ဗျာကလေးတွေအတွက်အစာရေစာလက်ပတ်ရှာပွေးနေတာကခွေးထက်မိုက်ခဲ့တူကတခါလဲဒါနဲ့ပူကြတာဒါနဲ့ပူကြတာကလည်းနေတာဘာရောက်ကလည်းနေကလည်းစိတ်တော်လာတော့ရွှေနဲ့တကြီးတရားကလေးပြပေါ်လာပေါ့တော့ဖုံးဖုံးကကလေးကဟဲ့ကလေးဘာဖြစ်တော့ချီချော်လာဘာဖြစ်တော့ကြာချစ်တဲ့ချစ်တဲ့တော့မဟုတ်ဘူးအဲ့တော့ဘုံဘုံတော့ကခုမရဒါတန်းလိုက်နဲ့ဟဲ့တယ်တော့ဘုံရကလေးကစဉ်းစားကြည့်ကြတာလူအတားတက်တက်လေးနေတော့ကြည့်ရမယ်တက်ကလေးပေါက်စင်းနေစင်းနေစင်းနေဘုံရကတက်တော့တိစင်းနေစင်းနေခုမရလေးတကြီးတရားကြည့်နေလားပြေကာကျတော့အဲ့မှာကလေးကြီးကတော့ကြောက်မနေဒီကနေ့တော့ဘုရားဆက်တော့ခွေးမကြီးဝိုင်းပြက်တာဖြစ်သွားတယ်။ခွေးမကြီးကလည်းဒီဒီရနဲ့တော့သူ့ရဲ့ဟိုတိရစ္ဆာန်ကြီးရဲ့တဘာဝတော့အမေရဲ့အနံ့ကိုလည်းကလေးကြီးကရတယ်။သူ့သားသမီးရဲ့အနံ့ကိုလည်းခွေးမကြီးကရတယ်တဲ့။အဲ့မှာကလေးကြီးကနည်းနည်းတော့ပေါ်လာပေါ့။ပေါ်လာကြတော့အဲ့မှာခွေးမကြီးကကလေးကြီးကအတန်ကြားနေတယ်အောင်ပြုတော့မှလား။ဆိုလိုချင်တာကတော့တူရီကလုံးနေပြီဆိုတော့သူလည်းဝုတ်ဝါးဝါးဖြစ်ကုန်တယ်သူကရဲ့သူကတားနေပါ့မယ်အဲ့ဒါကသူကလည်းသူလည်းဖြစ်တယ်ဘာလို့ဖြစ်တယ်လဲသူကကြည့်ကြည့်တော့ခွေးမရဘူးလားခွေးကလေးကခါတူမမတ်တော့ကောင်းပါးရည်နဲ့ရက်တာပေါ့ခွေးကနန်းစတာနန်းစတာကတော့ခွေးမရတာကြည့်ကွာအန်ကြည့်လားသူရှာရတဲ့အစားတော့ตุกเลีอันจูอันจูจูเราจะสามารถจะถั่วได้ถ้าว่าจีเทียนอาเนดีกล้วยมาอยู่ถ้าได้ถั่วได้ป้องรู้จองเยออกกันมาชื่อได้จาสาใส่เนี่ยอนุตมะก็ဖြစ်ပါတယ်ไอ้เดิมมาเย็นเจดีมาตะนั้นก็ตัดไปในเดิมมาตะเลีเนี่ยเอาชื่ออำนาจเนี่ยมองนี่เนี่ยဒီခွေးမကြီးပါဇက်တက်ကကြာစံနေထွက်လာတယ်ကဒီဓာတ်ဘသူလက်ချက်ကသူတန်းပြီလားတန်းပြီအဲ့မှာကလည်းကမ္ဘာတော့အာတော့အာတော့ကျေးလားခွေးလေးကစားအော်ငါတို့ရဲ့အမေဟာငါတို့ရဲ့အဖေဟာငါတို့ရဲ့မိသားစုအခက်အခဲပေါင်းညောင်များစွာကြာလိုက်ရတယ်တော့မှာအသက်နဲ့ရှင်ရှာဝေကျွမ်းဝင်ပြရတာကဒီခွေးလေးတွေကတိတာအလုံးလေးကတိတာမတိရှာစာခွေးလေးတွေစားရတဲ့ခွေးမရတကောင်းကြီးတကောင်းကြီးလိုက်ရတယ်သူမွေးတဲ့ခွေးလေး6ပေါင်နဲ့ပြည့်ပြီလဲဆိုတော့အဲ့ဒါမှလဲတော့ပြေပါစာအမေအမေအမေဆိုတာအဲ့ဒါပဲ။ဟမ်။ကိုသားသမီးကတက်တဲ့ကာဘောပြေးအောင်အသ
တနဲ့ရှင်းတော့ရှာဖို့ကျွေးတယ်အခက်အခဲတွေလိုပဲရှိရှိတာမီးနားမပေးနိုင်တာမီးမခံစားပေးနိုင်တာကိုလိုချင်တာမရရင်ခင်ဗျားကြီးကခင်ဗျားကသူ့လိုစားပြားတယ်အမေမေရကြောင်းနေတယ်ဟုတ်ရှင်းစားတာမြို့ကြီးပေါ်ကလူတွေကိုတောက်စားတာဟမ်ဘာလို့လဲအပြိုင်အဆိုင်အင်္ဂလိပ်ကြောင့်လို့ပြောတာကလေးတွေကိုရေချေးလေးမှလည်းအပြိပြားပေးရမှာမဟုတ်ဘူးမြန်မာစာပေတွေပြတ်နေပြီမြန်မာစကားတွေပြတ်နေပြီခေမေမြန်မာမင်းကြီးမြန်မာခေမေပမာခေမေပမာမေမေတိုင်းသူခေမေတိုင်းရတာကလည်းငွေလာတဲ့တိုင်းသူတိုင်းတိုင်းမြန်မာစကားပြတ်သွားပမာစကားမတတ်တော့ဘူးအဲ့ဒါကိုကုန်ပြီကုန်ပြီကလေးအားလည်းအင်္ဂလိပ်ကြောင့်လာလို့တဲ့ပမာစကားမတတ်ဘူးတဲ့မဲ့ပြောတာကပြောပြောတာကုန်သူကုန်ပြန်ဘယ်အင်္ဂလိပ်ကြောင့်လာတာဘယ်ပုဂ္ဂိကကြောင့်ဖွင့်ပြရတာတော့လားမှန်ပါဘူးခင်ဗျာ။အဲဒီကြောင့်ညာတာကဘာဖြစ်လာလဲဆိုတမေဇာကနေကြတော့လုပ်ပါဘူး။တမေဇာကလည်းဆိုအာမင်။အာမင်။ဒါလည်းနဘဘုံကထာဝရ။ဒါပေမဲ့ဘုံကဝိညာဉ်တော်ညာဘဘုံကသားတော်ဒီထမင်းလို့ထောက်ရတယ်လို့ဒီနေ့တော့ကားတော့ဖရာပုစုကကြွေးတာအိနေမြာပြရတကယ်ရှာကြွေးတာကဒုနဲ့ဘူးမိဘနှမကရှာကြွေးတာဒီသားကြီးအတိမပြုကြလားအဲ့ဒီလူအတိမမပြောဘူးလို့လည်းတူတူလည်းဆင်းရဲတာဘာမှမတွေ့ဘူးဂုံဘူးဂုံရဲ့မြန်မာရင်ကျင်းမှုနဲ့မြန်မာစာပေတွေဘုရားရင်ကျင်းမှုနဲ့လောကဒေဝီတွေပြည်သူတွေပြောက်ဖောက်ပေါ်ရတာဖောက်ပြရတာလည်းလားမှန်ပါဗျာဒါကြောင့်သာသမိကိုပြုစုတဲ့နေရာဆောက်ရှောက်တဲ့နေရာငယ်စဉ်ကာလကမိဘတို့တတ်မှတ်တဲ့စေစေတဲ့ရည်သူတဲ့မြတ်ရှိသူကိုလူတဲ့ပွဲချမောင်းမင်းဟဲ့ဒါပဲပြောတဲ့ပြုတော့လက်လေးချင်းချင်းဒီပုံလူအာရဒိုင်းနဲ့ပြုစွာဓမ္မေနဗုဒ္ဓံဘောတိတိမကောမေတ္တာကောရာညံလအတ္တဒေသိပေဝိနိယထိညာတိလေယဝငါယဖခင်မေလုဒံဒီယံမှာပဲအနှောင်းနမကိုယ်နဲ့ကိုမြေသဘုဒ္ဓိမတရားစကားမပွဲအရိမာဒီမာယသုံးညိုရတတိယကကလေးဆရံကိုငါမတာပေါ်ဘူးနဲ့အမတ်တိတော်အမှန်တော့စေတသူတက်ကိုရအဲ့ဒါစေတသူတက်တော့၃နှစ်လောက်နေအောင်နေမှာယာမရချာယာမရပြည့်ရတဲ့ခေတ်ကငါးရောက်ပြီတော့ယာမရချာတော့စေရမလောက်ဘူးစေမလောက်တော့ကြောင်တော့ပေါ့စေကြောင်ကြောင်ဟုတ်လားအဲ့မှာကြောင်ရဲ့အကြတော့ဟဲ့ပြည့်တယ်နဲ့အိမ်မှာပြီးတော့မတော့ခံစားမှာပေါ့ဒီကောင်ကတော့မှမပါဘောထွက်တယ်တက်ကိုကြောင်လိုက်ရင်တော့အဲ့ဒါအိမ်လာတော့ဟိုအမေနဲ့ပြာအဲ့ဒီဟာပွက်နေပွက်ထိုင်ရှိရတာကအမေပွက်နေပွက်ထိုင်တော့ပြန်လာတယ်ဆိုတော့ဟိုပွက်နေပွက်ထိုင်တာကတော့ရုပ်လေးကဉာဏ်ဘုဒ္ဓံနဲ့မြေကြီးနဲ့ဆိုတာဒီနေ့ရောက်တာနဲ့ဘာကြောင့်လဲတော့ခါတော့ကလည်းအပေးကြီးကအခန်းထဲမှာနေနေကိုစားတယ်အမေကြီးလည်းပဲအင်းရှိမှဆိုတော့ခါပြီးတော့လေးခါအဲဒီမှာကုဏ္ဏကဟိုသားနေတဲ့ဓာညာမဆွဲနေတဲ့တော့ကြောင်နေတော့စိတ်ကြောက်ကြောက်တော့အိမ်ထဲဝင်လာလိုက်တာဘာကြောင့်လဲတော့ခါတော့ခါတော့ဂျင်းဂျင်းနဲ့အမေကဩသားသမီးသားလေးသားကြီးကလည်းပါရဲ့ကလေးပါဘောကအင်းနဲ့ရောက်လာတယ်အမေကိုကြည့်လိုက်အမေတကယ်ဘာကြိုးကြီးပါတွေ့ဆွဲကြိုးကြီးတွေ့ဒီဒီအချိန်မှာစေးကြောင်နေတဲ့ဒီမှာအမေဆိုတာမရှိဘူးအဖေဆိုတာတော့မရှိဘူးကျေးဇူးကကျေးဇူးသားတော့မရှိဘူးသူရှိတာကစေးဘယ်လိုရမလဲစေးဘယ်လိုပြွေးရမလဲဒါတခုကပဲကျန်တာဘာမှမဟုတ်ဘူးကျေးဇူးကကျေးဇူးသားစင်ချင်းတို့ရတော့ပါမရှိဘူး။သူကတောင်းတဲ့တင်မတင်နိုင်မုန်တက်သူများရန်သူပွားရရှာပါလာတဲ့ဟီးရိုးတကိခပိညာသူအကုသို့ကိုမညိုလွယ်စွာပြတ်သက်စွာရှာလာပါပြန်ကြုံတည်။ဒီယာမားတွေဒီရေတွေဝင်ပါမှာတော့
ဘဂဝိစိတ်တွေစိတ်ဓာတ်သူတော်ကောင်းစိတ်တွေစိတ်ဓာတ်လူတယောက်ရဲ့မှတ်ကမ်းတဲ့စိတ်တွေဆိုတာသူ့မှာရှိနိုင်မလားရှိနိုင်ပါဘူးရှိနိုင်တော့ဘူးအဲ့ဒါအမေလည်းအတင်းဆွဲဖြတ်တာလည်းခါလဲဆွဲကြောဆွဲကြောတော့ကျွန်တော်ကပါတာမလုံးနဲ့မမေလေးပါမလုံးပါတာမမေတော့မှလည်းပါမလုံးနဲ့ပါပါမချရဘူးမင်းဆောင်းလုံးမှာပါတာမလုံးပါတာရောလည်းနဲ့ကဆွဲကြောမပြတ်တော့အဲ့ဒီမှာခါလည်းမင်းအမေလည်းနော်ဒီကပေလုံးအောင်တော့ပတ်သားချမပြန်နေပေလုံးအောင်တော့ဘုံနဲ့ကျတော့ဖေးဖေးရလေးနဲ့ချမ်းတော့ဘုံကတော့ပေါ့မေးဘုံညာလဲတာပေါ့ဘုံညာလဲတော့ဖေးရကအပြစ်ပဲကျတော့ဟာတန်ဘူးလေးတာလေးတာမှာလို့ကတော့အမေမေလေးကတာမလို့လည်းကသူ့ရဲ့တောင်းမှာတာမဟုတ်ချက်တော့တည်းသူ့ရဲ့တောင်းမှာတာရဲ့ဘလို့ကတာရဲ့ပြောနေတဲ့ကတော့ပေါ့ဟာခါရတာတော့မဟုတ်တာမေဒီယာဒီပါတော့ဒါမှမဟုတ်ဘူးသူခုနကလည်းပေးဒီပါတော့ဒီပါတော့အဲ့မှာအာဒီနေမမနေအောင်တော့ဒီအပြေးဆိုတူတာတက်ပေါ်လာပြေလို့တိုက်ဆိုင်အပြေးရောနေဝေးအိမ်ထဲမှာဒီကလေးဒီလိုဖြစ်သွားတယ်သူလောက်တယ်ကလေးရှိတယ်ဒီတော့အဖေဝင်မဟုတ်တာじゃဟမ်ကောင်းတူကိုတဲ့သူတားဆယ်ရံပဲနဲ့ဒီနဲ့အောင်တယ်သူတမီးဆယ်ရံဒီပဲလုံးနဲ့အောင်တယ်ဒါတွေပဲစဉ်းစားတယ်ဘယ်အင်္ဂလိပ်ကြောင့်ဘယ်လိုထားမလဲဒါလည်းစဉ်းစားတယ်ကလေးကိုလိမ်မအောင်ရင်ကျေးအောင်သိငွင့်အောင်ဓမ္မရတရားနဲ့ပြောပြီးတော့လောကကြီးကိုစောင့်ရှောက်နေတဲ့သူတော်ကောင်းပညာရှိအမှားတော့ဘယ်လိုပြည့်စုံရလဲဆိုတာဒီပညာလောကကြီးမိဘကိုလည်းနားတယ်တော့ကလေးကိုဘယ်လိုထိန်းရမလဲဘယ်လိုသိရမလဲဘယ်လိုဆောက်ရှောက်မလဲဘယ်လိုပြည့်စုံမလဲနားတယ်တော့ဂုံတုကုန်တယ်နားတာအဲ့ဒီဂုံတုကုန်တယ်နဲ့ပိတ်များလာရဲ့တာသမီးကကိုယ်ကိုရံနေချင်းလို့ဆက်ဆံအဲ့ဒါတိတာဒါကြောင့်တာသမီးကိုပြည့်စုံတဲ့နေရာမှာတရားနဲ့ပြည့်စုံတာကိုတော့မလုံလောက်လို့ကလားအဲ့တော့တာသမီးကြီးကိုယ်တိုင်ကလည်းမိဘရဲ့ကျေးဇူးကိုနားလည်ဖို့လိုတယ်။ဘုမကျေးဇူးနာပဲ။နားမလို့အံတော်ကြီးတယ်ဗျာ။ပြိဿနဲ့ဖြစ်လိုက်တာ။ဘုမလို့ဒီမှာမောင်ရတော်ကလာပြီးရိတ်တာဒီမှာလွန်ခဲ့တဲ့1990နဲ့မှ8ခုနဲ့ဘုလိုရိတ်တာက1996ခုနဲ့မှဘုလိုရိတ်တာကြီး2000နဲ့မှ9ခုနဲ့2006ခုနဲ့မှဘုလိုရိတ်တာကြီးတော့ထားကြမောင်ရပါ။အဲ့ဒီမှာလည်းတော်တယ်ကွန်မာလောကတာမီးဒီနာကွန်မာပဲဒီဒီတာခွေးလေးမျိုးရောပဲ6အောင်ပဲမူးရက်ကကြတော့ခွန်မာရပြင်းသွားတင်းသွားတော့ခွေးလေးကလည်းနည်းနည်းတော့ကတော့ကြောင်းတန်တာရဲ့ခွေးလေးကလည်းဟောအဒါအမေတို့ရင်ရှိလို့မူဝါတာတော့အဲ့ဒါတော့တန်တာရဲ့ဘက်ဆိုတော့ပြန်လို့ရင်မာလောလာလာမူးဒီမှာသူချက်တော့ခွေးလေးတက်အဲ့မှာသူတဘာဘာကမဟုတ်တော့ခွေးလေးကတော့တော့လာလို့ကမူးဒီရှော်တော့မှာတင်းတော့တော့သမတရရောသွားပြီအဲ့ဒါအဲ့ဒါပြည်သာစေမှုဆရာဝန်ကိုပြရတယ်ခုလေးတော့မှအချင်းအောင်လို့တော့အဲ့ဒီအချိန်မှာတရားကြတာဘုံမလည်းပဲကဟိုကရန်ရီနဲ့အေးတော့ဒီမှာပြနေတာအမခွေးလေးကအွန်လိုက်တာကိုလည်းဘုံမလည်းဝေးတာခွေးလေးကတော့အမေရလည်းတင်သွားတယ်တော့မှာချင်တာအဲ့ဒီမှာအဲ့ဒီမှာခွေးအမေဝိုင်းတစ်ကောင်ရှိတယ်တာသမီးကိုထုံးကားတဲ့အမေဝိုင်းအမေဝိုင်းရဲ့အဲ့ခွေးလေးရဲ့အတန်ကိုကြားတဲ့အခါသူစိတ်ထဲမှာဒီကလေးတွေကိုလို့ထုတ်တိုက်ပေးချင်တာအမေဥမကလေးတွေလို့ထုတ်မယ်ဗျာအဲ့ဒါအခေါ်ကလို့လို့တိုက်လိုက်ကလေးတွေကလို့ဆိုအာငွေရောက်တော့အောင်လို့ဟာကိုမပြားခတ်ကိုအစားပါရှာစားစားတယ်မှာခပြန်လာခပြန်တယ်ခပါလို့တိုက်ပေါ့အဲ့ဒါဘယ်လောက်ကြာလဲသူလက်ဆောင်ကြည့်တယ်နော်မနေ့ခုနှစ်နာရီကလည်းခွေးမိုင်ကိုလို့ထုတ်တဲ့ကလေး17တိုင်း17တိုင်းလေးသူလည်းအလုပ်ရှိလို့ကြာခွေးဆောင်ကြည့်တယ်ကလေးတွေကိုပညာပေးချင်လို့အချိန်တခုပေးရတယ်။ပေးဆက်ချင်ချင်ဘယ်ဟာမှအမြတ်မရဘူး။အသိပညာဆိုတာကတိစ္ဆာန်ကပေးတဲ့အသိပညာလေးယူတာကလောကကြီးကကိုယ်စရာ။နေရာကနာမ်ကအခုတိစ္ဆာန်ကတာလို့ထင်နေ။တိစ္ဆာန်ကတာလို့ထင်မှတ်တယ်နဲ့အပြန်ကြိုက်တာ။ရေငါးလူနဲ့ဒီလို့ပြန်လာ။ညင်းနေတယ်အဲ့ဒီ။တော့ဘာပါလဲ။လူတွေကလည်းဟန်နေတဲ့အောက်ချီနာရတိနာရတနာရတောတရိစ္ဆာန်ရဲ့သဘာဝတရားကိုမှတ်မိနိုင်တဲ့အရာတွေလောကဘုံတော်ကအများကြီးပဲအားလုံး
ngawi ana seven nine long jare kada ba tu le ba ani di kona nine le seven nine jare ma phongi shi le ma ki 16 ti di clear you tu no to ta tai no ta le no ma ta clear ya no ani ma pa ba si di ni kwese ni lo se ni kwese ni ka ni mu la ni mu la alo ma ni mu ma ta kwese ni de sa mi ko ba kwese ni ra ba le ကျေးဇူးဆက်နေတဲ့တာသမီးကိုဘယ်သူကရှေ့ကိုတာ။
Ikamu ke Sidana di